အားလုံးပဲမင်္ဂလာပါကျွန်တော်ခုလက်ကွက်လေးတွေကိုမပြခင်မှာအရင်ဦးဆုံးဒီလက်ကွက်လေးတွေကိုဂိုင်လုံးမတက်တည်တဲ့ညီငယ်ညီမငယ်တွေအတွက်ပေါ့နော်ဒီလက်ကွက်လေးတွေကိုနမည်နဲ့တကွာဂိုင်မုံဂိုင်နီးတွေကိုလွယ်ကူစွာလေးလာတင်ယူလို့ရမယ်ဆက်ဝဲလေးတစ်ခုကိုကျွန်တော်ဗီဒီယိုဖိုင်လေးတစ်ခုလောက်တာပါတယ်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ဒီဗီဒီယိုအခုကြည့်နေတဲ့ဗီဒီယိုဖိုင်ရဲ့အောက်မှာကျွန်တော်လင်းလေးလက်ချတာပေးပါမယ်ညီငယ်ညီမငယ်လေးများကလက်ကွက်နမည်နဲ့တကွာကင်ပုံကင်နီးလေးတွေကိုတကယ်လေးလာခြင်းနဲ့ဆိုရင်တော့ဒီအခုဒီဗီဒီယိုဖိုင်အောက်က link လေးမှာတွားပြီးတော့အဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးအဲ့ဒီထဲမှာပါတဲ့ software လေးကို Play Store မှာတွားပြီး download ဆဲလိုက်ပါ